တကယ်အခုအချိန် branding campaign မှာဆိုရင်တော့ကမ္ဘာအသက်ငေစုံစာဖတ်တဲ့သူအဖြစ် War Book of Records လ addEventListener မှာစာရင်းသွင်းတည်နိုင်ခဲ့တဲ့တာလီနိုဝဲလေးရဲ့မိခင်တူဖြစ်တဲ့ My Favorite မြင့်တဲ့တူတောင်းဝင်းတက်ဆတ်မှာပဲဖြစ်ပါတယ်။မအေးမိင်္ဂလာပါရှင်။ mingla ba ngan li haw ke ba ayin song ine paw no tata no wa ga world book of records len ne ma sa nyin thit tin da ga ye atwat ta ge ko kon yu ba de congratulations ma ma haw jesu tin ma le ngan li haw ke ba shin ai raw paw no nobel le a khu lo phit la bu atwat paw no ma ko rai yo da ma ye khen mwon yo paw no phi phi mi mi ine ine blue ri pat mo pe ke le so da ko ayin song thib ya sei shin ဟုတ်ကဲ့အမအိုအနေနဲ့ရတော့လေတားလေးကိုငငယ်လေးရတော့အ धिक တော့ဟိုကျမ်းမအောင်ပျော်ရှင်အောင်မဲအမအိုကသူ့ကိုဖြည့်စီပေးတယ်ပေါ့နော်ကျန်တဲ့ဟာလေးတွေကကြတော့အမအိုအများကြီးသူ့ကိုတော့လှုပ်တော့မလှုပ်အောင်တားလေးကဟိုဗီဇပါလာလို့ပြောအောင်မှာပေါ့နော်သူမွေးကလေးနိုင်ပြီးတော့မှအမအိုကအလို flash card လေးပြပေးတယ်စောင်းလေးဝယ်ပေးတဲ့ခါမှသူ့ရဝါသနာပတ်နေတာပေါ့နော်အခလေးတွေကကြတော့တယောက်နဲ့တယောက်ဝါသနာမတူကြဘူးတားလေးကကြတော့သူကစာဖတ်ကိုအရင်ဝါသနာပါတယ်အဲ့တော့အမအိုကသူ့လားတားလေးကနေစောင်းလေးဝယ်ပေးတဲ့စာဖတ်ပြတဲ့ခါကျတော့သူအလိုလိုဝါသနာ ပါရတဲ့ခါကျတော့အမအားရောစာအုပ်လေးလိုက်ဝဲပေးရုံပဲလိုက်ဖတ်ပြရုံပဲပေါ့နော်အဲ့ဒီကမှ तू ဟာလေးနဲ့ तू အဲ့လိုစူးစမ်းနေရှာဖွေနေစောင်းလီတုပ်ပြီးတုပ်ဖတ်တယ်မေးတယ်အဲ့ကနေပြီးတော့မှ तू तू တိလာတာပေါ့နော် तू မတိသေးရတယ်အမအားကြီး तू ပူပူတိလာတယ်တိလာတယ်နည်းအဲ့လိုစာဖတ်တတ်တဲ့အဆင့်လေးကို तू ကသူရောက်သွားတာပေါ့နော်အမအားရောမတင်ပေးသေးပဲနဲ့ပေါ့နော်အဲ့လိုမျိုးလေးတော့နဲ့ तू အဲ့လို အရမ်းတိကျဆုံးဘောပေါ့နော်တိကျဆုံးအများရတယ်သူမှာပင်ကိုပါလာရဲ့ဗီဇလေးရန်နေဟိုအမားတို့စအောင် ABC တော့မတင်ရသေးပဲနေဘောပေါ့သူအဲ့လိုမျိုး phonics ဆိုလည်းမတင်ရသေးဘူးဘောပေါ့ဒါပေမဲ့ဒါလေးအရလို့စအောင်ပေါင်းမြောက်များဆိုတော့သူဖတ်တယ်ငငယ်လေးတွေကနေအဲ့အခါနေပြီးတော့သူနှစ်နိမ့်ကြော်လောက်မှာစပြီးတော့ဖတ်တတ်လာရင်ကနေပြီးတော့မှာဖတ်တတ်မှန်းမသိဘူးဘောပေါ့အမားတို့ကလည်းသူအတန်ထွက်ပြီးမှဖတ်ဘူးအဲတနေ့မှာအတန်ထွက်ပြီးဖတ်လာတဲ့အခါကျမှာဟဲ့ငါဒါလေးအဲ့လို sentence လေးဖတ်တတ်နေပါလားဆိုတော့အပြ ё မီရော surprise ဖြစ်သွားတာဘောပေါ့အဲ့အခါကျမှာအမားတို့ကတိပြီးတော့ဒီ ဖြစ်တာပေါ့မှာတော့အော်ဟုတ်ကဲ့အဲဒါဆိုရင်အဲ့ဒီကနေပြီးတော့ join ဖြစ်ပြီးတော့ပေါ့နော်ဒီ record ဝင်မှုအတွက်ကိုပြင်ဆင်ခဲ့ရတဲ့အပိုင်းလေးတွေကိုလည်းအမားဆက်ပြီးပြပြပေးပါအောင်ရှင့်အမားတို့ကကြတော့ဒီဟိုတားလေးကိုငါတို့စာတင်မယ်ပြီးရင်ဒီလိုမျိုးအရွယ်မတိုင်ခင်စာဖတ်တက်ပြီးတော့ပြိုင်မယ်ဆိုတော့စိတ်ကူလုံးဝမရှိခင်ပေါ့နော်အမားတို့ကကြတော့သူ့ရဲ့အပေါ်မှာဖြစ်ချင်းလဲတားလေးကဘာအားတာချက်ရှိလဲဆိုတာပဲအမားတို့ကတော့ကြည့်တယ်နောက်ခါတားလေးအဲ့လို2နိကျော်လောက်မှာ2နိလေးလောက်လောက်မှာဆိုစာအတူလေးတွေသူ words လေးတွေသူဖတ်တက်လာတယ်အဲ့အခါမှာသူတပြေးပြီးね2နိရှစ်လောက်လ sentence လေးတူအမားရွယ်ပေးဆောင်းအပားလေးပေါ့နော်ခလေးစောက်ကလေးတွေကိုတူအဲ့လိုအတွဲလိုက်ကလေးရှိရယ်လွယ်တဲ့ sentence လေးတွေကနိတူစပြီးဖတ်လာတဲ့အခါမှာဟဲ့တားလေးအရလို့ဟိုစာဖတ်တက်နေပါလားဒယ်ဒီဆိုပြတူဖိနေပြောနေနည်းအဲ့လိုကဘာမလို့အဲ့လိုတကယ်တော့ခလေးညာလို့မူဂျူပေါ့နော်မူဂျူရအောင် ABC သင်နေသူတို့ KG လေးမှာမှာသူတို့ sentence လေးသင်ပြီးတော့လေးနှစ်ငါးနှစ်လောက်မှာတော့ဟိုစာဖတ်ပြီးတော့စပြီးတော့ဖတ်တက်တာပေါ့နော်တားလေးနှစ်နှစ်ရှစ်လောက်လောက်မှာသူစာနဲ့အပြည့်စုံကြီးဖတ်တက်နေတဲ့အခါမှာဟဲ့လို့ဒီလိုခလေးလေးတွေဒီအရွယ်မတိုင်ခင်ဖတ်တက်ခလေးလေးရှိလား ติวဆိုပြီးရှားကြီးလိုက်တဲ့အခါမှာအဲဒီအိန္ဒိယကလေးတောင်သွားတွေ့ရပါဘောเนาะအဲ့ကလေးလေးอ่ะဆိုလို့ရှိရင် तू อ่ะ3နှစ်နဲ့8လထင်ねအဲ့ခါကျတော့ตาလေးထက်တောင်ကြီးနေရတာတောင် तू อ่ะกระบ่ามาအငယ်ဆုံးသူဆက်နေချိုးထားတဲ့အသက်ငယ်ဆုံးစာဖတ်တတ်တဲ့ဆုတွေချိုးထားဆိုတော့ဟာငါတို့လည်း join လို့ဘာလို့မရမှာလဲဒီမြန်မာနိုင်ငံအနေနဲ့ငါတို့လည်းဟိုဒီဒီလောက်အသက်ရမဖတ်တာမရှိသေးဘူးဘောเนาะဆိုပြီးတော့มา မရူလင်မြန်တော့တိုင်မြင်ပြီးတော့မှသူ့ဖီဆိုစပြီးစုံစမ်းနေဘယ်လိုလဲဒီ step ကြီးသွားလို့ရမလဲပေါ့နော်ဒီသူ့ရဲ့ဒီပေးတဲ့ဒီ workbook of record ရဲ့ organization အကောတကင် official ဖြည့်ရလားမဆိုပြီးတော့သူ့ပြတင်ချာလေးစုံစမ်းနေမေးမြန်းနေအဲ့ကအမှာဟောနော်သူတို့ဆက်သွယ်ပြီးတော့ form တွေတင်နေအဆင့်ဆင့်ပေါ့နော်ပြီးရင်သူတို့ video လေးပို့ရတယ်ပေါ့နော်အဲ့ကအမှာသူတို့ကပြန်ပို့လာတယ်အဲ့ကလားနဲ့ချီပြီးတော့ဂျာသွားတာပေါ့နော်အဲ့အဲ့ကအမှာဂျာတော့သူတို့ပြန်ပြီးဂျာလာတဲ့ခါမှာတကယ်သားလေးရပေါ့နော် သူပို့ရတဲ့ဗီဒီယိုတကယ်အကျု <okay. S 2> ံးဝင်နေတကယ်လက်စာဖတ်တက်တယ်ပြီးအတိတ်ပဲပါနားလေတယ်အဲ့လ <Okay. S 2> ိုမျိုးပေါ်တော့တချို့ဆိုလို့ရှိရင်အမြင်လေးနဲ့ဖတ်တာရှိတယ်ဟိုသူမျက်စီတဲ့မှာမြင်တဲ့ဟာလေးမိဘတွေကဖတ်ပြတဲ့ဟာလေးတွေကိုမှသူအဲ့လိုကော်ပီလိုက်ပြီးဖတ်တာရှိတယ်ဒါပေမဲ့တအားလေးအကျသူကိုယ်တိုင်နားလေတယ်အတိတ်ပဲလေးတွေလည်းသူကိုယ်တိုင်ဟိုကအဲ့လိုမျိုးဖတ်တက်နေတာဖတ်တက်ပြီးတော့နားလေတယ်အစင်ရောင်းနေတဲ့ခါကျတော့အဲ့သူစုလေးပေါ့နော်ဒီလန်ဒန်ကပြီးတဲ့ဝဘ်ဘွတ်ခ်အော့ဖ်ရီကော့တ်လေးကိုသူရသွားတာပေါ့ဟုတ်ကဲ့ပါအမကြီးတကယ်ကိုဂုဏ်ယူစရာပါတယ်တကယ်ကိုငယ်ငယ်လေးနဲ့နော်အဲ့ ติจินะเมโกนလေးปอนะสาแฟตะแท้อเลออ่าลีก <Okay. S 1> ็จ่ารอมารุ2หยอดสีมาษณีหมองนั้น2หยอดสีมาก็2หยอดสလုံးวาทนาป่าล่ะดาวม้วนโหเฟเฟยวาทนาป่าล่ะเมเมยวาทนาป่าล่ะไอ้ยาทิเซ่โนเบลเลียวกู้เสร็จตั้วอะล่ะเปิโลမျို <ह> းเลเลยติจินละฮโอเคตะเก้ออมิบ้า2ป <laughs> ้าก็เลยอะมาร่ออลောက်จีโหสาสาโซပြီးတော့ထဲมาပေါ့ဒါပေမဲ့ပါလိเจတီก็တော့ပို့ပြီးတော့ तू อ่ะโห ဒီစပေးဝါဒနာပါတယ်ဘ ഹു တ္တရလေးတူလေးလာတာဝါဒနာပါတာလေးဖေရစပိုးဖတ်ဖြစ်တယ်အမကြောင့်ငငယ်တုန်းကစာဖတ်တာနဲ့စာရေးတာအများဝါဒနာပါခဲ့ရဗောနောငငယ်တော့ဆိုအဲ့လိုဝတ္ထုတိုလေးကပြားလေးတွေဝါဒနာအရဗောနောအဲ့လိုမျိုးကြီးတယ်အပြီးရင်အဲ့လိုမျိုးစာသူ ကျောင်းမှာဆိုလို့ရှိရင်ကြပြသောအတူလေးကတော့အမဆိုရင်ထုတ်ဘူးတဲ့ဒါပေမဲ့ဝါသနာရှင်အစ်စက်မှာပဲဒါပေမဲ့စပီယူတော့ချစ်မြတ်နိုးတာပေါ့နော်အာတာလေးတဲတေဆိုလည်းအဲ့လိုပဲတော့ကြောင်း line မတူဘူးပေါ့အမတို့နေအမဒီပဲအနှုပြန်လာတဲ့တာလေးတဲတေကြတော့တူတူသူ science ပဲသူ knowledge ပဲတို့ဆိုတော့အရန်ဝါသနာပါတဲ့ခါကျတော့နှစ်ယောက်ပေါင်းဆက်သွားတယ်လို့ပဲပြောရမှာပေါ့နော်ဒါပေမဲ့တာလေးကကျတော့တာလေးအရွယ်မှာမဖက်သေးဘူးအမတို့ခင်မြန်းနေအောင်လုံးကအဲ့ချိန်မှာဟိုစော့မယ်ပဲတိရပါတော့နော်ကလေးကကျတော့ဒါပေမဲ့တာလေးကကျတော့သူအဖေမိထက်ကိုပို့ပြီးတော့အရန်သူ့သူမဝါသနာတော့ပို့ကြီးသွားတာပေါ့နော်အဲ့လိုပြောလို့ရပါတယ် ပဲရှိန်ခဲအဲ့ဒါဆိုရင်အဲ့နောက်ထပ်သိကြနားကြတော့ဗောနောတသားလေးကိုဝန်ဆောင်ခရေရပါဗောနောမေမေကနေပြီးတော့ဘလိုမျိုးတွေနေထိုင်စားတောက်ခဲ့လဲအဲတချို့မေမေဆိုလို့ရှိရင်အဲငါငါသားသမီးလေးညံကောင်းမှာဖြစ်မယ်အဲ့တော့ငါမြမများစားရမယ်ဆိုပြီးတော့လေးအဲ့အခြေအနေကကြုံတင်ပြင်စင်ညားလက်ဒါအမေအမကြီးရဲ့လေးအဲ့တော့မမရောဘလိုနေထိုင်စားတောက်ခဲ့လဲနည်းနည်းလောက်ညောင်းပေးပါဦးရှင့်အမရောကြတော့ဒီသားသမီးစားယူမယ်ဆိုတော့ပလန်ချရတယ်အမရောကဟိုနှစ်ယောက်စလုံးအလုတ်လုတ်တယ်ဆိုတော့လေးသူလည်းအလုတ်လုတ်တယ်အမလည်းအလုတ်ကိုလုတ်တယ်အလုတ် ကတော့ခလေးယူတော့မယ်ဆိုတဲ့အချိန်ကျတော့အမကပို့ပြီးတော့ကြိုးစားဖြစ်တယ်ပေါ့နော်ပြီးရင်ငါတို့ဘယ်အသက်ရွယ်မှာယူပြီးတော့ခလေးကိုငါတို့ဘယ်လိုမျိုးအော်ပြောထောင်ပေးမလဲဆိုတော့ပလန်လေးကတော့ရှိခဲ့တယ်ပေါ့နော်ဒါပေမဲ့လည်းတားသမီးဆိုတာကိုယူမယ်ယူချင်တဲ့အချိန်မှာယူချလိုက်လို့မထွက်ဖြစ်ပေါ့နော်ဒီအချိန်တန်တဲ့ခါမှာတော့အဲ့လိုမျိုးထွက်လာတာပေါ့နော်အဲ့ခါကျတော့အမက जाकर ဒီကိုဝင်စရှိပြီးဆိုတာနဲ့အမ OG အတက်ဟိုတိတိချင်းပေါ့နော်အမတော့ဒီစစ်စစ်နယ်လင်းစစ်ကြတဲ့အမတော့တွားပြကြတယ်ဒါပေမဲ့ OG ရရတယ်ခဏနေဟို โอ้6ป่ะล่ะตะล่ะไม่อะไรไอ้เฉยๆไม่อัพป่ะสรุปอะไม่เฉยๆส่งไปแล้วอัพတယ်ไอ้คราวจากเรามา အပတ်တိုင်းပါတော့သွားပြသွားမအ ల్ ထရာဆောင်းလေးရိုက်တယ်အစတော့ကတော့တချို့တွေကျတော့6လလောက်မှရိုက်တာရှိတယ်ဒါပေမယ့်အမှကျတော့ခလေးရဲ့အလိုတိုးတက်မှုလေးတွေကိုအမကကိုဝင်တပတ်ပြီးတပတ်အမြင်နဲ့ရိုက်တယ်မရိုက်ဘူးဆိုရင်အမနှစ်ပတ်တခါပါတော့နော် OG ကိုလည်းမေးရပါတော့နော်ရိုက်လို့ရမလားခလေးကိုထိခိုက်မှုရှိလားဆိုတော့မရှိဘူးလုံးဝဒါရိုက်လို့ရတယ်ပေါ့နော်ဒါလေးကအတန်လှိုင်းပဲဆိုတဲ့အခါကျတော့လေအဲအမတို့ကအဲ့လိုခလေးဘယ်လောက်ထိတိုးတက်လာပြီလဲဘယ်လောက်ဖွံ့ဖြိုးမှုရှိလာပြီလဲနောက် OG ပြီးရဲ့ C Folate အကြီးကရော Folate Acid တောက်တယ်ပေါ့နော်နောက်တစ်ခါကိုဝင်ဆောင်အားစီအဲ့နှစ်မျိုးပဲတောက်တယ်စေရတော့ဒါမှမဟုတ်အစာတောက်တယ် တော့လ <Okay. S 1> ို့စာလိရှားဖတ်ပြီးတော့ဗောနော်ခေါင်းဆောင်မိမေတွေဗာလိစားတင်တယ်ဗောအဲ့ဒါ ကြတော့အမအဲ့လားလေးတွေတော့အဓိကစားဖြစ်တယ်။အဲပြောမယ်ဆိုရင်တော့ဒီဟိုအုပ်ကြုံလေးတွေပေါ့နော်။အုပ်မီးခွေကအုပ်ပေါ့နော်။နောက်ပြီးတော့ဟိုငှက်ပျောသီးတစ်ရက်တစ်လုံးအဲအဲ့လိုမျိုးလေးပြီးနောက်ပြီးတော့အသားပေါ့နော်။ပြီးရင်ဟိုကိုယ်နဲ့မတည့်တာအမဆိုအဆက်အရန်ကြက်ရေးဆိုရင်အဆက်ကိုရှောင်တယ်ပေါ့နော်။အဲ့ဟာလေးရှောင်ပြီးတော့အဲ့လိုအာရှိမဲ့ဟာလေးတွေကိုပဲအဓိကရွေးပြီးစားဖြစ်တယ်။နောက်ခေါ်ကြစိတ်ကိုပျော့ပျော့နေတယ်ပေါ့နော်။အဲကိုပျော်မှပဲသားသမီးကိုအမင်းနဲ့အချင်းဆက်နေတဲ့အခါကြတော့ပေါ့နော်။အဲတော့တတ်နိုင်တော့စိတ်ကိုပေါ့ပေါ့ပါပါပျော့ပျော့ရှင်ရှင်နေတယ်။နောက် စားတော့အလောက်ကြီးအောင်မဖက်ပြသေးဘူးစကားပြောနေတယ်အဲ့လို communication လောက်ဖြစ်တယ်ပေါ့နော်ဘိုက်ထဲမှာတွေကတော့အများနဲ့ဟိုပြောမယ်ဆိုအရေးတကြီးကြီးပေါ့နော်တအားလီဟိုပြီးရင်ဖုန်းထဲမှာ application ထည့်ထားတယ်ပေါ့နော်ကိုဝင်တပတ်ဆိုရင်ဘယ်လိုတိုးတက်မလဲနှစ်ပတ်ဆိုဘယ်လိုတိုးတက်မလဲအ7ပတ်15ပတ် first trimester အဲ့လိုမျိုးလေးပေါ့နော်အမအဲ့လိုမျိုးလေးအပတ်စလစဉ်အမအများနဲ့ check လုပ်ခဲ့တယ်ပေါ့နော်တအားလီအဲ့လိုအများနဲ့ကြည့်လိုက်တဲ့အခါမှာဟိုဘိုက်ထဲမှာလည်းအခုတော်တော်များများသိနိုင်ပြီပေါ့နော်ကလေးကကျန်းမာရဲ့လားခြေလက်တွေဘယ်လောက်ထွက်လာပြီလဲအဲ့အဲ့လိုမျိုးခေါင်းလေးကဥခေါင်းခုံလေးကဘယ်လောက်ကြီးလာပြီလဲ အဲ okay. mm ့လ hmm. oh, okay. oh, oh. yeah, ေတော့အမအားအမြဲတ yes. မ်းချက်ကပ်ပ okay. okay. ေါ်တေ A ာ့မွေ okay. းကလေ okay, းရဟိုကိုဝင်ဆောင်ကလေးရပေါ့နော်အဲ့လိုပြုံးလုပ်ဖြစ်တယ်လေဟုတ်ကဲ့ဟိုထက်အသည့်မိမိတဲမှာဆိုလို့ရှိရင်လေလေအင်းနဲ့ထိတ်ရငါသားလေးတွေအသားဖြူအောင့့်ရွ့နွားတော့မမြတ်တော့ပါမယ်သူ့ဖေကမဲတယ်ဆိုတော့မွေးတော့လေဒါပေမဲ့သူ့ဖေအတိုင်းလေးပဲတဲ့ဟုတ်တယ်ဟိုဂျင်းနဲ့အများကြီးဆိုင်နေတော့အဲ့လိုညိုးလေဟိုကိုရဲ့သားသမီးတို့အကောင်းဆုံးဖြစ်စေချင်ကြတယ်မိမိတွေရွေးဆိုတော့လေအဲ့လိုမျိုးနေထိုင်စားသောက်မှုကကိုဝင်ဆောင်ဇင်အချိန်မှာပဲယူဆိုင်ကြတဲ့အမေယူရွေးတွေ့ရတာဆိုတော့လေအဲ့ဒါကြောင့်မလို့မောင်ကိုလည်းမေးကြည့်ရပါ money base မှာ parenting canada ကိုတင်ဆက်နေရပဲဖြစ်ပါရဲ့ရှင်။ဒီဘက်မှာတော့ theory ပေါ့နော်။ကမ္ဘာတက္ကရေးစွန်စာဖတ်တဲ့သူအဖြစ် wall book of records လ addEventListener မှာဆင်ရှင်သစ်တင်ခဲ့တဲ့ data list nobel ရဲ့မိခင်တူဖြစ်တဲ့ my favorite မျိုးနဲ့အတူတူစကားဝိုင်းတင်ဆက်နေရပဲဖြစ်ပါရဲ့ရှင်။အဲဒီတော့ my ဒီဒီဘက်မှာဆိုလို့ရှင်ပေါ့နော်။ nobel လေးပေါ့ပထမဦးဆုံးစပြောနိုင်တဲ့ sentences လေးပေါ့နော်။အဲဒီမှာတတိထားမိသွားတဲ့ sentences လေးကိုလည်းဒီနေ့ interview လေးမှာပြောပြပါ့မဟုတ်။ အဲ့လိုဆန်းနက်ပြောမှအဲ့လိုအရှိကြီးကြတော့တောင်တိတ်တောင်မမှတ်မိဘူးတော့သူဆက်စားချင်းပြောကြနည်းနည်းထူးခြားတယ်ဟိုဖိဖိမေမေလည်းမဟုတ်မခေါ်ဘူးသူကပါပါအမေရောကြနည်းနည်းဆိုပြောတော့နည်းနည်းပါပါအဲ့လိုလေသူခေါ်တာပေါ့နော်ဟုတ်ကဲ့အဲ့နောက်ပိုင်းမှကြတော့သူနည်းနည်းလေးစကားပြောတတ်လာတဲ့ခါကျတော့တိုင် I love you ပြောကြည့်ပါတော့တိုင်ပြောအနောက်ကနေ I love you အဲ့လိုလေးလိုက်ပြောတယ်အနောက်ကတော့သူပြောလာစိတ်ပါလက်ပါပြောတာကြတော့ပေါ့ဟိုဆန်းနက်ဆိုတော့အရှိပေါ့နော်အရှိကြမမ်မီ so beautiful တဲ့အဲ့အဲ့လိုပြောမေမေကဟတ်တီကပေါ့နော် ပြောပါအဲ့ဒါလေးကသူဟာနေသူပြောတဲ့ဇာတ်ကားလေးအမမှတ်မိတက်လားပေါ်တော့အဲ့ဒါလေးကိုထပ်လာညီမလေးတက်လားပေါ်တော့ဟုတ်ပြီတော့သူကကြာတော့ဒီခုနကရောအမပထမပိုင်းမှာပြောရဲစာဖတ်တာပေါ့နော်တသားကဝါသနာပါတယ်ဆိုတော့ novel လေးဒီ reading time မှာသူဗ ారీ ဖတ်လို့ရှိတယ်ပေါ့နော်အဲတခြားမမီလဲသိအောင်လို့ဟောပြီးတော့ပါအောင်ဟုတ်အဲ့ဒါလေးလေ ต้าเลยก็เลยตัวอ่ะสาโซลงมาอยู่ได้ปูปิ่งตัวเลยอญิงหนีได้คลีเลี้ด้านมาป่าได้ดังแม้ตูใหญ๋เนี่ยตะฉิ่งเลี้ပဲຊິအဲ့ဒါတော့စာဖတ်တဲ့အချိန်စာအုပ်လေးတွေ့သွားတဲ့အချိန်ပဲဘောနော်။သူအဲ့လို shopping center ကြီးတွေ့တယ်ဆိုလို့ရှိရင်လေ၊ตัวสาอုပ်တန်းလေးခေါ်와လိုက်ပြီးဆိုညိမိตัวလေလူကြီးလေးတယောက်လို့ถ่ายပြီးဖတ်တယ်။ဘယ်စောင်းမစို့ဖတ်တယ်။ဒါแม้คลีဆိုတော့ तू ပထမအောင်ဆုံး animal လေးရော तू စိတ်အញ្ញံဝင်စားတာဘောနော်။ရုပ်ပုံအကြီးကြီးပါတဲ့ဟာလေးတွေနောက်တစ်ခုက animals ကနေပြီး dinosaur dinosaur စိတ်ဝင်စားတယ်။နောက် we အเจ้าတို့ဆိုတော့ तू အញ្ញံစိတ်ဝင်စားတယ်။နောက် งไงๆนู้นก็รอกาลีดิ啵กาสาเอากะลีดิอะไรนู้นๆนี่วาดนาไปนอกภิยอตูเอ่อခုน่ะไปဆိုတော့ knowledge book လေးတအားစိတ်ဝင်စားလာတယ်နောက်ပြီးတော့ life cycle အကြောင်းလေးစိတ်ဝင်စားလာတယ်ပြီးရက်ခါကြတူ design sense ဘက်ကိုလဲတူပို့ပြီးတော့အာတန်လာဆိုတော့တွေ့ရပေါ့เนาะအဲ့တော့စာတော့တူအ송ဖတ်တယ်ဒါမှမဟုတ်လဲတူတိပြီးသက်စာအောင်ဆိုရင်တူအဲ့လိုမျိုးတိတ်မဖတ်ချင်တော့ပဲအစ်တစ်အစ်တစ်ပေါ့เนาะတူမတိတိရတာဘာရှိလဲဆိုတော့အမြဲတမ်းစူးစမ်းလေ့လာပြီးတော့အဲ့လိုတူမတိတိရက်စာအောင်အစ်တစ်မှန်တမ်းမြတ်တူဖတ်တယ်နောက်ဆုံးအိမ်ကဆေးပလင်းလေးတော့အညှို့နေလိုက်ဖတ်တယ်အဲ့လိုဘ ပိုင်းလေးအစားသူကောက်ဖတ်တယ်ဗောနော်အဲ့တော့သူစာတော့မရွေးဟူတာလေးရတယ်လေတွေ့တဲ့မြတ်စာလေးရတော့သူအကုန်လုံးဖတ်တတ်တဲ့အကျင့်ရှိရတာလေးအော်ဟုတ်ကဲ့ပါဒါ노벨လေးရဲ့အကျင့်နေဗောနော်အဲ့တော့ဒါ노벨လေးရဲ့စာဖတ်တာအပြင်ရောတခြားဘယ်လိုအရာတွေကိုဝါဒနာပါတယ်လဲမစာဖတ်တာအပြင်ဆိုရင်တော့အခုတော်တော်အရင်ကရတယ်သူကလေဟုတ်ကဲ့အဲ့လိုကရတာဝါဒနာပါတယ်အနောက်တစ်ခုကချက်စုံကလဲဝါဒနာပါတာဗောနော်အဲ့လိုဒီအမှလဲဆိုလို့ရှိရင်သူဆမြူးအပလီကေးရှင်းလေးရှိရဗောနော်အမှချက်စုံသူကခလေးချက်စိတ်မကြိုက်ဘူးသူကြီးချက်စုံမှာသူကနည်းနည်းအဲ့လိုဘယူတီဖူးနော် ไอ้ดุอัลโลชนายาทวินเอดิวติฟูลอินไวเนาะเออไอ้หลูนี่ तू ลูจี้ท신လေး ieso तू แทงไกร้จ๊ะๆอวนถั่วเลยหม่ําเนะอ่าแล้วบิ้วกีเล่ไกด์တယ်บ่เนาะเอออเมเนี่ยลุลุโซราบ่เนาะไอ้หลูตัวโซรากะเนาะโตตีดาโอเค तू เพจเลมาတော့เต็นทาไอ้หลูดรัมするရှင်เนี่ย တူမတက်သ no, so, no, ja, ေးပြီဗျာအဲ့လိုပုံစံလေးကြည်ထန်ကြိုင်းကြကြလေးပေါ့နော်အဲ့လိုအဆောအတီးအကပေါ့နော်အဲ့လိုလေးတူဝါသနာပါတယ်နောက်ခုကຈະ shopping သွားမယ် explore လောက်မယ်ဈေးသွားမယ်တူမသိတည်းရဲ့ဟာမှန်သမြောက်တူကအဲ့လိုစူးစမ်းပြီးတော့အရန်ဆက်ဆုတက်တဲ့အကျင့်ကလေးပေါ့နော်အဲ့ဟာလေးရောအရန်ဝါသနာပါတယ်အရန်ဝါသနာပါတယ်ဟုတ်ကဲ့ပါအဲ့တော့ပေါ့နော်ဒီတားလေးရဲ့အခုလိုမျိုးကောင်းမွန်တဲ့အလေးအကျင့်လေးဖြစ်အောင်လုပ်ပေါ့နော်ဒီအမားရောဇနီးမောင်နဲ့ဟိုဘယ်လိုမျိုးလေ့ကျင့်ပြုထောင်ပြီးဖြစ်သေးလဲဟုတ်ဟုတ်ကဲ့အမားရောလင်များကတော့ဟိုတူရှေ့မှာဆိုလို့ မတော်တနေတဲ့လောက်တော့နေပြတာဗောနော်ဒါတော့มาခုနောက်ป้ายဆိုเลยสิงโหตาลียังโหตู่อเนมณีเนาะอออ่ะได้คานี้แหละชื่อแห่แต่แมตาลีชื่อมาแล้วไอ้โหลมิวโห ဒီ bad language တွေဆဲဆိုတာလည်းတော့လုံးဝမတုံးပြီဘုံတော့နောက်ပြီးတော့တားလေးကိုအဲ့လိုအလေးချိန်ကောင်းလေးဆိုသူတိတက်စရခဲကအဲ့လိုအဓိကအမိုက်ကလေးပြစ်တတ်အောင်ဘုံတော့ဒါအမိုက်သုံးပြင်းအမိုက်ပုံထဲကိုပြစ်အောင်ဆိုသူအမိုက်ပုံထဲကြီးပြန်ထားပြီတယ်ဟုတ်ကဲ့။နောက်အင်ဂျီလေးချုပ်ပြီးလို့ရှင့်သူအင်ဂျီဒီရှော့စရာချင်းထဲကိုထဲတက်အောင်သူတော့အခြေခံလေးတွေဘုံတော့ပြီးရင်သူကြောင်းမလို့တခุกူရေမောက်သွားတာလို့ဆိုလို့ရှင့်ပြန်တုတ်တက်အောင်ဖုန်လေးတွေဆိုလို့လည်းအဲဒီမှာအမိုက်လေးကြာနေဖုန်လေးကြာနေပြီဆိုတုတ်တက်အောင်ဘုံတော့အဲ့လိုလေးကြီးတော့အမားတော့အငြင်းတန်းတတ်နိုင်တယ်လောက်သူစပြီးတော့တိတက်နား အရွယ်ကလေးကတော့အမတို့ဒီ train လေးလှုပ်ပြီးတယ်ပေါ့နော်အခုဆုံးတော့သူအဲ့လိုမျိုးလေးေတော့လိုက်ပြီးတော့လှုပ်နေပြီသူကြောင့်မို့အဲ့လိုညက်ပတ်သွားတာဆိုသူမနေတတ်ဘူးအဲ့လိုဆောင်းလေးပွားပြင်းနေလို့ရှင်လို့ပြန်စီဖို့တွေပြောတယ်ဆိုတော့တချို့ဟာလေးတော့ထက်ခါထက်ခါပြောရတယ်မလှုပ်သေးတဲ့ဟာလေးရှိသေးတယ်ဒါပေမဲ့အမိုက်ပြက်တာလေးပါတယ်ကတော့သူအငြင်းနဲ့လှုပ်နေပြီပေါ့နော်အဲ့လိုအမတို့ तू နားလဲတိတက်စ โอ้เนเนลีติดแปปิตะเนจอล่ะสุเปาะลุยะบิเลยเนาะตะเนวุ่นจิงล่ะก็เลยอ่ะมารูดูไอ้หลุนๆนี่เปาะๆไปได้หลบไปได้ห้ะโอเคป่ะไอ้เหรอดีหาก็တော့ดามีมีเตียวเยเม้งกุนบ่เนาะมีมีเตียวเยเม้งกุนมาบายมีได้แล้วสอคลีกูตื่นจ้าปิ่ในหยามาสุยินเนี่ยอภีรีตื่นปิ่ลุสิงปูตက်เลยเลยลุสาริผัดฟูเลยบ่เนาะไอ้บอมมายอมาบ่รู้มินเลยแห่อ่ะอภีรี တင်ပြ okay. ီးပုံလွှဲရဲဆိုတာကတော့အဖေပုံမှာတော့မူတီမယ်လို့အမကတော့ထင်တာပေါ့နော်အဲတချို့အဖေတွေကြောင့်အလုတ်လို့ရတာများတယ်ခုနောက်မျောခလေးထိန်းတာကြောင့်တော့တချို့ကြောင့်အခုချိန်ဒီဒီအမီပဲထိရတယ်ဆိုတော့ဒီ concept လေးကြီးကလည်းရှိနေရပေါ့နော်ဒါတော့ခလေးပုံမှာကိုယ့်ရတားသမီးပုံမှာအဖေရဘယ်လောက်တိအချိန်ပေးလဲသူဘယ်လောက်တိခလေးပုံမှာတာဝင်ရှိဟိုဘယ်လိုခေါ်မလဲဝインターပေါ့နော်အဲ့လိုမျိုးရှိလဲဆိုတာပုံမှာမူတီတယ်ပေါ့နော်တားလေး ਨੇ ပဲပြောရမယ်ဆိုတော့တားလေးတည်တည်ကတော့သူကတော့တားလေးကိုအစအဆုံးပြောရမယ်ဆိုတော့စာဖတ်တာနဲ့ပတ်သက်ပြီးတင်ပြီးတယ်သူကိုတိုင်ရလဲအဲ့လို โอ้ส่าแฟ่บๆธรรมမျိုးမဟုတ်ပဲね액션လေးနဲ့ပေါ့เนาะ1 <Okay. S> 2 3ဆိုအသားလေးရအောင်ငငယ်လေးရတော့100တီရရတယ်။ဟောင်းရအောင်ဒါတာလေးထဲထဲကြောင်းလဲပါ။သူကလည်း1 oh, 2 3ဆိုဝင်ပဇက်ကမပြောဘယ်နဲ့အမှုရ액ရှင်နဲ့သူကလုတ်ပြတယ်။အဲ့ကကြာမှတ်မိအရန်လွယ်ပြကလေးအရန်ပျော်တာ။အဲ့တော့ထက်ခတ်တက်ခတ်လုတ်ခိုင်းနေတဲ့ကလေးလည်းစွဲနေတာပေါ့เนาะ။အဲနောက်ပြီးတော့ဒေဒီဆိုတာအထူးသဖြင့်တာလေးတွေအတွက်ဆိုရင်သူကဟီးရိုးပဲလीเนาะ။ဟုတ်တယ်အရှိမဟာဒေဒီဘာလုတ်လဲ ဘလိုလေးပြုတ်မှုလဲဘလိုလေးစကားပြောလဲဆိုတော့အဲဒီအတူယူနေတဲ့ခါကျတော့ तू อ่ะအဲ့လိုဒယ်ဒီလှုပ်သမြလှုပ်ချင်တယ်ဗောနော်အဲခါကျတော့ဒယ်ဒီကဆံပြားဖြစ်ပေါ်တော့လေလူတာဗောနော်ဟိုကိုယ့်ရဲ့တာသိမိဒီအရှိမဟိုမိခင်ကိုဘလို तू ပြုတ်မှုလဲနောက်ပြီးတော့တခြားသူတွေໂຕခြားသူတွေတဘာသူတွေအပေါ်မှာဘလိုဆက်ဆန့်လဲဆိုတော့ကြိနေတာကိုယ်ကလေအဲဆိုဟိုသူတဲ့ဟီးရိုးလိုဖြစ်နေတဲ့ခါကျတော့အဲ့လိုအဖေပြောလို့အဲ့လို तू လေးစားတဲ့အဖေဆိုလို့ရှိရင်လည်း तू နားထောင်ပို့လွှဲတယ်ဗောနော်အမကတော့နှောက်ခုံးသုံးခုံးလောက်ပြောဒယ်ဒီအဲ့လိုတခုံးဒယ်ဒီက ສາວပြောလိုက်ລູຊິໂຕອ່ານແນ່ဟိုວ່າຜິດသွားຫོ་ນ້າຖອງပြောມາໂຊໂຕໃສແຈມມາໂຕ lê ຊ້າແດ່ໃສກະໄດ້ຊິຫນີຫະບໍເອັກຂາຈ້າວ່າຫོ་ປ່ຽງອະເພີສວາແຫຼະພະຮູທູດາສຸໂລຊິໂຕ ปูပြီးတော့ตีတယ်ပြီးရင် तू အတွေ့အကြုံနဲ့အလုံးလုံးရအတွေ့အကြုံနဲ့ तू ပိုများလာတဲ့ခါမှာခလေးကိုလည်း तू ပိုပြီးတော့ဟို तू ရဲ့အတွေ့အကြုံနဲ့ရှင်ပြီးတော့အဲ့လိုပြောပြနိုင်တာလေးတွေလမ်းပြနိုင်တာလေးတွေကာကွယ်ပေးနိုင်တာတွေအများကြီးခန်းခံတာတွေရှိတယ်ဗောနော်အဲ့ခါကျတော့ तू ပိုပြီးတော့အားကိုးတဲ့စိတ်နဲ့ဖြစ်မယ်ねတူပါတယ်ဆိုတော့ဒီအဖေကတော့ဒီကိုသားသမီးအပေါ်မှာဘယ်လိုဘယ်လောက်ထိလှုပ်ပြီးခြင်းလဲအချိန်ပေးရတဲ့အပေါ်မှာမြှူတီပြီးတော့တော့ကွာမယ်လို့တော့ထင်တယ်အဖေတိုင်းတော့လည်းဖြစ်ချင်မှာဖြစ်မှာဗောနော်ဒါကြောင့်မို့အချိန်ပေးလေးလေးတော်လေးပိုပြီးကတ်လေးလေးပဲအဲ့တော့အဖေနဲ့မြေဘသူပိုကတ်လဲအဖေပိုကတ်ဆိုတော့အ ကလေးပေါ်มาปูပြီးอเฉင်ปี้ท่าหาเนี่ยแหละใส่นะปอนะเนาะโอเคป่ะอ่ะเออปอนะโนเบลเลย์โบแพเรนติ้งหลุดเนี่ยมายอဇณีหมောင်เนี่ยอูညှိယူခဲ့ရတာအပိုင်းနေရောရှိดีလားဟုတ်ညှိယူอ่ะဆိုတော့2ယောက်ကတော့ဟိုတော်တော်များๆတော့တူတာပေါ့เนาะဟိုအမတို့လင်များညတော့တော်တော်များๆလေးအတွေးคอလေးหลุดไปฉันตาลีดิตูတယ်ဒါ bigveeen le ตาลวนอยู่อ่ะด้านอပိုင်းเลยတော့กวาดเลยปေါ့เนาะဟိုเดดี้จ้าတော့ သူလောဘနိုင်တဲ့အပိုင်ဥမာအမေကအသေးစိတ်ပူကြတယ်အမေကတော့ဟိုအင်ဂျီလေးလဲတာအစားဘဲချင်းတွာလက်သွားမလဲဘဲဘဲနဲ့ချင်းမှာဆိုရင်သူ့ကိုဟိုရှူးရှူးတဲပေးရမလဲဘဲချင်းမှာအင်ဒီလဲပေးရမလဲညာအဲ့လို့ရှင်တားလေးကဘဲချင်းချွေးထွက်တတ်လဲအဲ့လိုမျိုးလေးတွေကအစားပင်တားလေးကဘာကြိုက်တတ်လဲဘာစားစားကြိုက်လဲဘာစာအင်္ဂလိပ်ကြိုက်လဲဆိုတော့ဟိုဒီတေးကကြတော့အမေကတော့ပူတည်တယ်အဲ့ခါကျတော့အဲ့လိုသူ့အတွက်ဝယ်ပေးရစာဟိုစာအုပ်ကလေးတွေကအစားတူလေးအင်ဂျီအဝတ်စားဖက်နက်ကအစားတားလေးကဘလိုဟာလေးကြိုက်တတ်လဲဆိုတော့အမကတော့ဝယ်ပေးရတယ်ဒါပေမဲ့ဒီကကြတော့ မအွေပေးထားတဲ့ဟာလေးတွေကိုသူကအစာအုပ်ကလေးဆိုလို့ရှိရင်အမေွေပေးလာတဲ့ဟာလေးကိုဒဲဒီကဖက်ပြတယ်ပေါ့နော်ညာကြလို့ရှိရင်အမေကစောင်းတယ်မှားတယ်မှားတယ်အဲ့ဟားအဖေကပြန်ဖက်ပြအဲ့လိုမျိုးပေါ့နော်အပြင်းသွွားလို့ရှိရင်လည်းအဲ့လိုပဲအပြင်းသွွားရင်ကျတော့ဒဲဒီကပုတ်ထင်းပေးတယ်ခလေးကျတော့ဝိညာတော့လေအမေကကြာကြာလဲမချိနိုင်ဘူးဆိုတော့အဖေကကျတော့ တိ S <S ု့ပို့ပြီးအားရှိရပါတော့နော်အဲ့ခါကျတော့အဖေနဲ့ဆိုပို့ပြောတယ်အဲ့လိုပို့သွားကြတယ်အဖေကအပြင်းသွားပြီးပို့ပြီးတော့ထိမ့်ပေးတယ်အိမ်မှလည်းရုံးပြန်လာတဲ့ချင်းဆိုအမြဲတမ်းထိမ့်ပေးတဲ့ခါကျတော့တာဝန်လေးကတော့ခွဲဝေပြီးတော့ယူရတယ်တိုင်းညိနိုင်ရတာမျိုးမရှိဘူးပေါ့နော်မရှိဘူးပေါ့နော်ဟုတ်ကဲ့ပါပါမရေအဲဒီအခုဒါတတော်စုံလင်းသိရပြီပေါ့နော်နောက်တစ်ပိုင်းကျတော့မှဒါနိုဘယ်လေးဒါစောင်စားတက်တဲ့အကြောင်းနေပြီးတော့ထမင်းဘူးလေးကိုမှဘလို့စီမံပေးဖြစ်လဲဆိုတဲ့အကြောင်းနေနောက်တစ်ပိုင်းကျတော့မှဆက်ပြီးတော့အမိတော့မယ်နော်ဟုတ်ကဲ့ပါရှင်ဟုတ် ကဲညီမရဲ့အဲ့တော့ပေါ့နော်အခုဒါနိုဘယ်လေးကလည်းတအားညံ့ကောင်းနေပေါ့နော်ခုနကအင်တာဗျူးလေးမဆက်ခင်မှာဆိုရင်လည်းမအားလဲပြောရပေါ့နော်ကလေးမှာသူအားနေချက်အာသာချက်ကြီးရှိရင်ညီမလေးပေါ့နော်အဲ့လိုမျိုးလေးလည်းပြောခဲ့တယ်ဆိုတော့ဒါနိုဘယ်လေးရဲ့မိမိအတွက်ပေါ့နော်ကလေးလေးကိုထိန်းကျောင်းနေအခါမှာဒါရရှိခဲ့တဲ့အတွေ့အကြုံလေးတွေပြီးတော့မြေပေါ့နော်ပြန်မှခက်ခဲမှုတွေရှိလို့ရှိရင်လည်းဒီအင်တာဗျူးလေးမှာပြောပြပေးကြပါအောင်ရှင့်ဟုတ်ကဲ့ hota li ya ja raw elo thain ya ra raw yan thain ya da paw no da mai tu tu ye nago visa nyin li ya raw kaung ne twa ngai ngai li ya raw elo phe me dokha yan pei de tham ma pau paw no twa na tu achein man li ait de ma raw achein man li sa sa bo train loup pei tha da paw no eh saka pyaw lo shin ton ton tan ha li so tu nya bet de so shu shu ma paw tat pu ait ya de ma elo myo li tu ye a chin kaung li yo shi de da mai me tu khu na na ji la <laughs> da kha ja raw tu ye <Okay>. ai yan su san chin ne explore lou chin ne sai ka thain ma ya au <laughs> a sa ka de de po su de lo nyin ne ama sai အဲ့တော့တခွဘာပြင်ပန်းရလဲဆိုတော့အရင်အားနာတယ်တနည်းအားသွားလို့ရှိရင်အငိမ့်မထိုင်လို့ပွဲလေးတွေအဲ့လိုမျိုးအခမ်းအနားလေးတွေဆိုမသွားမဖြစ်လေးသွားရရဆိုလို့ရှိရင်တခြားကလေးညီညီလေးထိုင်တော့ဆိုသူတို့ထိုင်တယ်ဒါပေမဲ့တားလေကြာမထိုင်ဘူးသွားလေ တနည်းရောက oh, ်ပြီဆိုလို့ရှိရင်အဲ့နေရာမှာဘာရှိလဲဟိုနေရာမှာဘာတင်ထားတာလဲဒီပြစ်စီကို तू ဘလို့တောင်းရတာလဲအဲ့လိုမျိုး तू အရန်စူးစမ်းတာပေါ့နော်အရန်စူးစမ်းတာအဲ့လိုမျိုးခါကြတော့တတော်တော်လိုက်ဆွဲရတယ်မောအရန်မောတာပေါ့နော်ဒယ်ရီကတစ်ခါဆွဲလို့မဖြစ်နိုင်တဲ့ခါကြအိမ်ကညီမတွေခေါ်ပေါင်းတစ်ခါ तू အဖွားတွေခေါ်အဲ့လိုအကူအညီတောင်းရတာရှိရပေါ့နော်အဲ့ခါကျအားနာရတယ်မိန်းကလေးဆောင်တွေတွားလို့ရှိရင်လေ တက်တကယ်ဓာတ်ပုံရိုက်တဲ့အချိန်အတွဲမှာပျောက်သွားပြီဆိုဖဲရောက်လာဆိုစင်ပေါ်မှာသူတို့တမိသူတို့သားစင်အဝေးကိုသူရောက်သွားတယ်ဘာမှလည်းမကြောက်ဘူးမိုက်နေပါတယ်ဆိုတွင်းကောက်ပြီးဆွဲပြီးတချင်းနေပါတယ်သူတက်ဆိုပြလိုက်အဲ့လိုဘောနောအဲ့ခါကျတော့ပြန်ပြောင်းတောင်းမှန်ရတယ်ငါတို့သူလိုချင်တာဆိုသူကမရအောင်အဲ့လိုမျိုးသူ့လက်ထဲရောင်းအောင်ကျင့်နေတယ်ဆိုနည်းနည်းလေးတစ်ခါကျဟိုရွယ်တူလေးဆိုတော့လှူရခါကျလို့ရှင်လေတောင်းမှန်ရအောင်အားနာရတယ်အဲ့လိုလေးတော့ရှိရနော်အာသူ့အဖေဆိုလို့ရှင်လေဟို ဖေးချီပါအောင်ဟိုးတော်တူလက်လမ်းမမိလို့ဆိုအဖေကခုတ်ပေါတင်အဖေဆိုခါးရီနာဆေးခမ်းအောင်ပြះရတာပေါ့เนาะအဲ့လိုမျိုးလေးရှိရဲနောက်လို့စောက်ဆိုလို့ရှိရင်လည်းအမကအမြင်အမြင်မပြက်လို့လို့ဝယ်ပေးနေရဆိုစောက်ဖိုးတွေကလည်းတော်တော်လေးမတရားမတရားပေါ့เนาะအဲ့အိမ်မှာဆိုသူစားဦးစင်ကြီးပဲအဲ့အရှင်းမှာဆို3စင်အခန်းထဲမှာဆို1စင်4စင်ပေါ့เนาะအဲ့အရာကြီးကြော်လည်းအကုန်လုံးကတော့ဖတ်တဲ့ခါကြောင်ဝယ်ပေးရကျိုးလေးကတော့နှက်တာပေါ့เนาะအဲ့လိုမျိုး night တခြားကလေးတတအငိမ်မနေတဲ့ဟာလေးတွေစူးစမ်းကြတဲ့ဟာလေးတွေကတော့တော်တော်လေးလို့တော့အမအားတို့ဟိုမောရတယ်ပေါ့နော်အဲ့ဟာလေးတော့မောတယ်ပြင်မဲအဲ့ဟာလေးတွေတော့ရှိပါတယ်တခြားဟာကြီးကြီးကြီးမားမားတော့မရှိဘူးပေါ့နော်ဟုတ်ကဲ့ပါအဲ့တော့မကြီးနိုဘယ်လေးကလည်းအခုចောင်းစားတတ်နေပြီဆိုတော့ပေါ့နော်ဒါသတ္တအတွက်ပြင်ဆင်ရတာနဲ့ရောပြင်မဲနေပြီလားចောင်းစားတတ်တဲ့သတ္တရဲ့ចောင်းစားတတ်တဲ့မရဲ့အတွေ့အကြုံတွေကိုလည်းပြောပြပေးပါဦးအဲចောင်းလေးကတော့စားတတ်တာတော့အမအားတို့ဘဝမှာဘယ်လိုကောင်းမှာပထမဆုံးခွဲရတာဆိုတော့လေတော်တော်လေးတော့စိတ်ကိုရင်ပြင်ဆင်ထားရတယ်ဒီမတိုင်းခင်ဒီမူဂျူ မတိုင်းခင်ကြတော့သူ့ကို right brain training လေးတပတ်တည့်ရထားတယ်အဲ့တော့ကိစ္စမရှိပြဿနာမရှိဘူးပေါ့နော်မမေနဲ့အတူတူတက်ရတယ်တပတ်မှတည့်ရကိုမှမိနစ်90လေးပဲဆိုတော့ဒါပေမဲ့ခုကြောက်သူဒီ toddler class ပေါ့နော်အဲ့ဒါတက်လိုက်တဲ့အခါကျတော့တဏီကုန်ခွဲရမယ်မနေ့ကဆို9နာရီခရေကသူသွားအရောက်ပေါ့နော်6:40ကအရောက်သွားမှာဆိုတော့အစိုးရထားရမယ်ပြီးသားလေးနဲ့တဏီကုန်ခွဲရမယ်ဆိုတော့အမေကအဲ့မတိုင်ခင်တော့အမတော်တော်လေးဥရောအငတ်တာနဲ့ခွဲရတော့မှပါလားစဉ်းစားရက်လှိုက်တိုင်းပေါ့နော်ရင်မကြီးဟာပြီးတော့အယောင်ငိုကျန်တာဟောနော်အဲ့စိတ်ကလေးကတော့ဖြစ်တဲ့အခါကျတော့ငိုမိရဲ့အိမ်မ ပေါ့နော်ဒါမှလည်းတကယ်တကယ်အဲအကျောင်းတက်ရမယ့်နေလဲရောဒယ်ရီကပြောတယ်သာမီနည်းရောက်ကအိတ်ပုတ်ကြီးရဲ့နော်မနဲ့ဆိုရင်လည်းရှစ်ခွဲ၉လောက်မှထားတယ်အကျောင်းတက်မရတော့ဘူးဇော်ရိုက်ထားရမယ်၆နိုင်ခွဲလောက်ဆိုမှဆိုထားရမယ်ထမင်းဘူးလောက်ရမယ်တပုတ်ရမယ်အကျောင်းကလည်းနည်းနည်းဝေးတော့ပေါ့နော်အဲ့လိုလေးရှိတဲ့အခါကျတော့ဟာလုံနိုင်မလားလို့စိတ်ပူခဲ့တယ်ပေါ့နော်ငါအရင်တော့ပင်ပန်းပြီးတော့ငါအိတ်လေးတွေမဝဘဲနဲ့ငါအိတ်မုံဆောင်ဝိုင်းနဲ့အဲ့လိုလေးဖြစ်တော့မှပဲဆိုပြီးတော့ဒါပေမဲ့တကယ်တကယ်ကျတော့အိုက်နည်းညာ တရက်တော့မှာပဲအမဆိုးဆိုးအိတ်လိုက်တယ်အလန်းပေးထားတယ်ပေါ့နော်မနေ့ကျတော့တားလေးကိုပြောထားတယ်တားလေးစကူးသွားရမယ်ဆိုသူကြိုတင်ပြီးအကုန်လုံးပြောပြထားတယ်သမင်ဘူးထဲပေးလိုက်မယ်သားစားရမယ်အလိုမျိုးပြောထားတဲ့ခါကျတော့တကယ်တကယ်ကြုံလာတဲ့နေ့ခါကျတော့လေအဲ့လောက်တ í မပင်မဲမနဲ့လုံနိုင်နေပေါ့နော်လုံနိုင်ခဲ့တယ်သမင်ဘူးလေးကိုလည်းအမလှလာပပဝါသနာပါတော့ပေါ့နော်အဲ့လိုဘန်ဒို box လေးရုပ်ချင်တယ်ဒါပေမဲ့လည်းအတွေ့ကြုံမရှိသေးတယ်တော့အမခုမှစမ်းတော့ဝါးလေးဆိုတော့လေနည်းနည်းပပအဲ့လိုစမ်းပြီးတော့လုံရတာပေါ့နော်တားလေးကြိုက်မဲ့ accessory လေးတွေအမလှုပ်ဟို light ဝဲတယ်သူပင်ကွင်းကြိုက်လားဆိုတော့ပင်ကွင်းရုပ် ဒီလေအဲ့လိုအဆက်စပ်ထမင်းဘူးလုတ်တဲ့ဟာလေးတွေပေါ့နော်ခင်းရင်လေးတွေอ่ะအစာအယုတ်ပုံလေးနေအမလိုက်ဝဲတယ်အဲပြီးရင်သူအเจ้าမှာထမင်းဘူးလေးဖြန့်လိုက်တာ ਨੇ ပျော်သွားအောင်ပေါ့သူတို့အစ်သက်ဆန်လေးဖြစ်ပြီးသူစားအောင်ဆိုပြီးတော့အဲ့လိုလေးတော့စဉ်းစားရတာပေါ့နော်ပြီးရင်တည့်ရက်နဲ့တည့်ရက်မတူအောင်အသားလေးလည်းပေါအောင်အရွက်ကလေးလည်းပေါအောင်အဲမုတ်လေးဆိုလို့ရှိရင်လည်းအဟာရပြည့်တာလေးဗာထည့်ပေးမှလည်းဆိုတော့စဉ်းစားရတာပေါ့နော်အဲအဲ့လိုနဲ့ပဲအခုတပတ်ကြော်ကြော်ဖြစ်သွားပြီပေါ့တော်တော်လေးတော့အဆင်ပြေတယ်အမသူတွွားတဲ့ခါမှလည်းအမတို့မိတိုင်းလေးရရတယ်ဟုတ်ကဲ့ဟုတ်ကဲ့ အရင်တ <I mean, ော့ကလို့မတက်ခင်တော့ကလို့စဉ်းစားပြီးတော့လေအဲ့လိုအရန်ဝန်းတဲ့အမျိုးမရှိပဲနဲ့ဘာလို့ဆိုဆီယာမားတွေအရန်ဆိုင်ချထားတာမှားလေပြီးရင်သူเจ้าကပြန်လာတဲ့ခါမှာအော်သူ့အတွက်အစ်စ်နေရအစ်စ်မှာတငငယ်ချင်းအစ်စ်တီးဆီယာမားအစ်စ်တီးနဲ့သူ့အတွက်တာဟာဂျုံကိုဂျုံရမယ့်အရာပဲဖြတ်တမ်းမယ့်အရာပဲဆိုတဲ့အခါအဲ့လိုစိတ်လေးတွင်းလိုက်တယ်အစင်ပြီးရင်သူလဲကိုရံလဲအစင်ပြိနေရပျော့နေတဲ့အခါမှာမမတော်တော်လေးတော့အခုဘယ်လိုခေါ်မလဲ อตาลิเนาะจ่าลาไปอสินเปียล่ะตูแล้ว1และ1ตามีเลยปะเนาะจองนี่แหละห่าลีโอเคป่ะห่ามาไอ้รอบปะเนาะดีแม่ม้าหลุမျိုးเว้ยบัวดูคลีเมเมีด่าเพเปีแล่ชื่อมาเว้ยด่าน้าสินตัวปรึกษ์ติเนี่ยมาลิไอ้รอบอะคู่หลุမျိုးปะเนาะน้าสินเนี่ยด่าคลีเพเปีเมเมีด้วยด่าอาพีสกาอาจารย์ปุสกาลีเลยชื่ออยู่สิงมาณีไปก็เปียไปป่าวหุมาห่อเมเมีดิပြောจันตาก็เลยเมเมีสัวก็อมีนเปมบ้านเนี่ยนาแห่บาเดกูไอ้เฉิงลงว่าไม่ใช่อ่ะนาแห่เดดาเมอมีสัวก็อมีนตาตะมีอาชื่อมาတော့ ကတော့နောက်ကမှာဘလောက်ပဲငုံငုံဘလောက်ပဲမမ်းပိမမ်းသားသမီးရှိမှမငိုရဘူးပေါ့နော်ဒါဘရောမမငိုဖြစ်အောင်ပြီးရင်သားလေးကိုဟိုဝန်းနေစီမဲ့စကားတွေမပြောဖြစ်အောင်တော့တည်ထားပေးပါလို့ပြီးအမေရေအမင်းနဲ့ခွန်အားပြည့်နေဘူးလို့လည်းပေါ့နော်တခြားချိန်မှာငိုခြင်းငိုလိုက်လို့ရတယ်ပေါ့ဒါမဲ့သူ့ကိုသားသမီးရှိမှပျော်ပျော်ရွှင်ရင်လေးနဲ့ကိုအမင်းနဲ့နေပေးပါလို့ပြီးရင်ဘရောမလည်းစိတ်တက်မကြနဲ့ပေါ့နော်အားမလျှော့နဲ့ဆိုတဲ့အကြောင်းပြောချင်ပါတယ်လို့အမေရေကလည်းအရင်အေးပါတယ်ပေါ့နော်ကလေးတွေအတွက်လေဒီကလေးတွေပျော်ရွှင်မှုဆိုတာကလည်းသူ့အမေမျက်နှာကိုကြည့်နေကြတဲ့ကလေးဆိုအမေကိုယ်တိုင်ကလည်း ပြေရှင်ရှင်လေးနေဖို့အတွက်အရေးကြီးတယ်နောက်ပြီးတော့ကိုတားသမီးအတွက်ခွန်အားဖြစ်ဖို့လည်းအရေးကြီးတယ်ဘောတော့ကြောင့်မို့ကျမအောင်လဲနေပါလို့အာတောက်တဲ့နားအာဇီလေးတွေတောက်အာဇီမတောက်နိုင်တော့ဟိုနွားနို့လေးဖြစ်ဖြစ်တောက်ထားတာမျိုးဘောတော့ဘိုက်ကလေးကိုတော့အဲ့လိုအငြင်းတန်းလေးတစ်ခုခုလေးတော့ဖြည့်ထားပါလို့တော့နောက်ပြီးနောက်တစ်ခါတော့ကိုပိုင်ဝင်ဝင်လေးနဲဒီဖြစ်စီများသည်ဖြစ်စီဘောတော့ဟိုအဲ့လိုမျိုးလေးရှာနိုင်တော့ပိုပြီးကောင်းတယ်ဘောတော့အဲ့ခါကျတော့ဟို confirm ပိုရှိတယ်နောက်ပြီးတော့ခါကြတော့ဒီယောက်ျ आ, ားလုံးစားတစ်ခုတည်းမဟုတ်ပဲနဲ့ပေါ့เนาะဟိုဘယ်လိုခေါမလဲကိုကိုတိုင်ကလည်းကို့မှလည်းခွန်အားရှိသေးတယ်အစွမ်းစားရှိသေးတယ်ဆိုတော့အငြင်းနဲ့ကိုကဟိုတတိပေးတူလိုလည်းဖြစ်တာပေါ့เนาะအဲ့တော့ကို6ပေါ့ကို အခြေအနေကဘလိုဖြစ်မယ်မှမသိတဲ့အခါမှာဩငါလဲ၉၆ကိုယက်တီနိုင်နေငါကလေးအတွက်ငါယက်တီနိုင်သေးတယ်ဆိုတော့ဒီစိတ်ကလေးရှိအောင်ပေါ့နော်အမေတို့ကိုယ်ပိုင်ဝင်ဝင်လေးလဲရှိအောင်ကြိုးစားပါလို့နောက်ပြီးတော့အဲ့လိုတက်တဲ့ရလှလာပပလေးလဲရတဲ့အချိန်လေးမှာပေါ့နော်အဲ့လိုမျိုးလေးဟိုပလန်လေးအစီအစဉ်လေးချပြီးတော့အဲ့လိုမျိုးလေးနေပါပြီးရင်ပင်ပန်းနေဆိုရင်လဲအမေမေတယောက်တည်းမဟုတ်ဘူးပေါ့နော်အမေတွေအများကြီးရှိတယ်ကိုယ့်ထက်ခက်ခဲတဲ့အမေတွေလဲအများကြီးရှိသေးတယ်နောက်ပြီးတော့အမေတွေအားလုံးကလဲဒီလိုတွေပဲဖြတ်သန်းနေရတာပါပဲပေါ့နော်အဲ့ဒါလေးကိုကိုယ်တယောက်တည်းမဟုတ်ဘူးဆိုတာလေးလဲသတိရပေးပါလို့အားပေးခြင်း ပါတယ်ဟုတ်ကဲ့ပါအဲ့တော့ကလေးတွေအားလုံးပေါ့เนาะမိမီရဲ့ကိုစားပြုအနေနဲ့ဒါဖေဖေတွေဟောဘယ်လိုတွေမှာကြားကျင်နေလဲဟုတ်ကဲ့ကိုရဲ့ချစ်စနီးမောင်ဟိုဒါ view ဆိုင်ပြပို့ပေါ့เนาะဟုတ်ကဲ့အခုနောက်ပိုင်းဆိုရင်လေးဟို ဒီ एमआई फेसबुक မှာဆိုအဖေတွေအရတော်တော်များလုတ်ပြီးလာတာတွေ့ရတာဘောနော်တကယ်တော့တားသမီးဆိုတာအမိတယောက်တည်းမွေးထားတာမဟုတ်ဘူးအဖေရောအမိရောခေါ်လာမှတူလုလောကားတွေရောက်လာတာအဖေဆိုမှတင်နေပို့ပြီးတောင်မှဟိုသူကောက်ွယ်ပြေးဖို့အတွက်သူမှာတာဝန်တွေရှိတယ်ဘာလို့ဆိုတော့သူအမျိုးသမီးသူဆက်လက်ထတ်တုံးကလဲသူကောက်ွယ်ဘယ်လိုခေါ်မလဲခင်ပွန်းနေရာရောက်သွားပြီဘောနော်အဲဒီအင်တော်ဦးစီးအနေနဲ့သူမှာသူတာဝန်ရှိလို့ခလေးရရင်နှစ်ယောက်စာသူပို့ပြီးစောင့်ရှောက်ရတဲ့အတွက်မှအဖေဆိုပို့ပြီးတာဝန်ကြီးတယ်အဖေတွေမှာလဲစတ ्रेस တွေရှိရယ်ဆိုတာနားလေတယ်ဘောနော်ဒါပေမဲ့ကိုယ့်ရတားသမီးကိုယ့်ဇနီး เมียဆိုတာကလည်းဒီအဖေရဲ့စိတ်တွေအခြေအနေတွေကိုလည်းကြည့်နေရတာဗောနောအဲ့ဒီအတွက်အိမ်ဦးနှောက်ဖြစ်တယ်နောက်ပြီးတော့ဒီအိမ်နာဦးစည်းလက်ဖြစ်တဲ့အဲ့အတွက်ကြောင့်မလို့တော့ကိုယ်ရဲ့မိသားစုကိုယ်ရဲ့မိမဟိုကိုယ်ရဲ့ သားသမီးမျက်နာလေးအမြဲတမ်းမြည်အောင်ပြီးအလုပ်လုပ်ပါခြင်းလဲပြေးပါလို့နော်ဟိုတားလေးဒယ်ဒီကတော့သူကဟိုတားလေးကိုအမြဲတမ်းသူကစိတ်ထဲမှာရှိရတဲ့အတွက်သူယုံသွန်းနေလို့ရှိရင်လေခလေးအစီအပြေမှာအမြဲတမ်းလှမ်းမိတယ်ပေါ့နော်အဲ့လိုမျိုးတခါဆိုအပြင်းသွိုင်းအသိစိတ်ပေါ့နော်ကားကားလမ်းကူးရင်အစားသူတခါကြမ်းလမ်းလျှောက်တယ်ဆိုလို့ရှိရင်ကားလမ်းဘက်မှာဘာလို့မထောင်ဘူးခလေးနောက်ပြီးတော့ထိုင်ကုန်မှာထိုင်နေဆိုရင်ကားဆိုလို့ရှိရင်အရှိန်မှာဘာလို့မပေးမစီဘူးအဲ့လိုမျိုးလေးပဲပေါ့နော်ဒါအဖေဘက်ကနေပြီးတော့လို့ပြောရမယ်လောက်ရမယ်တာဝန်လေးတွေလည်းရှိရပေါ့နော်ဟို မူရှားယုံတယ်မဟုတ်ပင်နဲ့မိသားစုကိုစိတ်လုံခြုံမှု ဘ <pir isolation> <Okay. S 1> ောနစိတ်လုံကြမှုလဲပေးဖို့အတွက်အရန်ရေးကြီးပါတယ်နောက်ပြီးတော့ဟိုကိုတကယ်လို့အလုတ်အားချင်းရုံပိတ်ချင်းမှာဆိုလို့ရှိရင်လေကိုသားသမီးလေးကိုကိုအချိန်ပေးမမိသားစုကိုအချိန်ပေးမယ်ဆိုလို့ရှိရင်တကယ်အဲ့အိမ်ထောင်ကတော့လေးသားရပျော်ရွှင်တဲ့အိမ်ထောင်လေးဖြစ်လာမှာပေါ့နော်ဒါကြောင့်မဒယ်ဒီလေဟိုပို့ပြီးတော့ချစ်ပေးပါကိုရဲ့ဇနီးများတွေပဲဖြစ်ဖြစ်ပေါ့နော်အရင်ကလို့ဟိုမလှနိုင်တော့ဘူးဒါမိခင်ကြောင့်ဆိုလို့ရှိရင်လည်းနားလေပေးပါပေါ့နော်အပြန်အလှန်ဟိုဇနီးကလည်းနားလေပေးရမလို့ခင်မောင်ကလည်းနားလေပေးဖို့တော့တော့အရန်ရေးကြီးတယ်အလိုရန်ဖြစ်တာတွေရှိလို့ရှိရင်လည်းအလိုနှစ်ယောက်စလုံးကကလေးလေးကို So... <laughs> ရှေးမှာမဖြစ်မအောင်အဲ့လိုတယောက်နဲ့တယောက်စိတ်ကိုရှော့ပြီးတော့ဗောနောနားလည်မှုလေးတွေနဲ့အဲ့လိုအဓိကတော့ချစ်ချင်းမြတ်တာမရောသွားစေဖို့အတွက်ကတော့အရန်ကြီးကြီးပါတယ်လို့ပူချစ်ပေးပါအချိန်လေးပူပေးပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါပါရေးအဲ့တော့ဒါကျေးဇူးများရွေးတင်ပါတယ်ပြီးတော့နိုဘယ်လေးလည်းဗောနောအခုကမ္ဘာအသက်ငယ်ဆုံးစာဖတ်တဲ့သူအဖြစ် record ဝင်ပါပြီနောက်ထပ်ဗောနောစံရှင်သစ်စံရှင်သစ်တွေလည်း record တွေအများကြီးဝင်ပါစေလို့မလီ एफ အက်ငါနေပြီးတော့စုမုံငောင်းတောက်မိလိုက်ပါတယ်ရှင်ကျေးဇူးများတင်ပါတယ်ဟုတ် Interview လာပြေးပေးတဲ့နိုဘယ်လေးရဲ့မိမေမန်ဖရီမြင့်ကိုလည်းကျေးဇူးအများကြီးပဲတင်ပါ နော်မမလည်းကုလူမျိုးပေါ့เนาะအချိန်ရတဲ့လောက်လေးမှာ sharing လုပ်ပေးရတဲ့အတွက်အားလုံးကျေးဇူးများ致しますပါတယ်ဟုတ်ကဲ့ပါအမဟုတ်